မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်။ဒီကနေ့ PPTV ရဲ့သတင်းစီစဉ်များကိုစတင်ကြေညာပါတော့မယ်ခင်ဗျာ။ကျွန်တော်ကတော့ຫນွေဦးလွင်ပါ။အခုပထမဆုံးအနေနဲ့မြို့သားညီညွတ်ရေးအစိုးရကပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးကောင်စီတရက်စတင်ဖွဲ့စည်းတဲ့သတင်းကိုတင်ပြပေးမှာဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကတင်သွင်းတဲ့ပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးကောင်စီကိုမေလ18ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့မြို့သားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေး6/2021မှာအတည်ပြုဖွဲ့စည်းလိုက်တယ်လို့သိရပါတယ်။ပြည်သူ့လုံခြုံရေးကောင်စီအဖြစ်အဖွဲ့ဝင်10ဦးထားရှိပြီးဥက္ကဋ္ဌအဖြစ်သမ္မတကတာဝန်ယူဆောင်ရွက်မည်ဖြစ်ရာဒုဥက္ကဋ္ဌအဖြစ်ပြည်ထောင်စုဝန်ကြီးချုပ်ကတာဝန်ယူဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။အဖွဲ့ဝင်များအဖြစ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌနိုင်ငံခြားရေးဝန်ကြီးဌာနပြည်ထရေးဝန်ကြီးဌာနကာကွယ်ရေးဝန်ကြီးဌာနဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာနနဲ့စီမံကိန်းဗဏ္ဍာရေးနဲ့ယင်းနှိမ့်မြုပ်နှံမှုဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးများနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့စစ်ဦးစီးချုပ်တို့ကဆောင်ရွက်မှာဖြစ်ပြီးကာကွယ်ရေးဝန်ကြီးဌာနရဲ့အတွင်းဝင်ကအတွင်းရေးမှူးအဖြစ်ဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။ပြည်သူ့လုံခြုံရေးနဲ့ကာကွယ်ရေးကောင်စီအနေနဲ့ဖက်ဒရယ်ပြည်ထောင်စုလုံခြုံရေးစနစ်ပေါ်ဆောင်ခြင်းနဲ့ကာကွယ်စောင့်ရှောက်ခြင်းအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မရှင်နဲ့ညှိနှိုင်းဆွေးနွေးဆောင်ရွက်ခြင်းကာကွယ်ရေးဆိုင်ရာပေါင်းစပ်ညှိနှိုင်းရေးကောင်စီပေါ်ပေါက်လာစေရန်တိုင်းရင်းသားလက်နက်ကိုင်များနဲ့ညှိနှိုင်းဆောင်ရွက်ခြင်းလုံခြုံရေးမူဝါဒဆိုင်ရာလမ်းညွှန်ချက်များပေးခြင်းပြည်ထောင်စုလုံခြုံရေးဆိုင်ရာကိစ္စရပ်များနဲ့ဆက်လျင်း၍ဆွေးနွေးမှုများပြုလုပ်ခြင်းလုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာဘတ်ဂျက်သုံးစွဲမှုများနဲ့ပတ်သက်၍လမ်းညွှန်ခြင်းစစ်လက်နက်ပစ္စည်းများဝယ်ယူထုတ်လုပ်ခြင်းနဲ့ပတ်သက်၍လမ်းညွှန်ခြင်းပြည်ထောင်စုလုံခြုံရေးအားချိန်ချောက်မှုများစိန်ခေါ်ချက်များနဲ့အန္တရာယ်ဖြစ်နိုင်ခြင်းများဆိုင်ရာစမ်းစစ်ချက်များအပေါ်လမ်းညွှန်မှုပေးခြင်းဒေတာတွင်းနဲ့နိုင်ငံတကာလုံခြုံရေးစနစ်များတွင်ပါဝင်ခြင်းဆိုင်ရာဆုံးဖြတ်ချက်များပြုလုပ်ခြင်းသဘောတူစာချုပ်များလက်မှတ်ရေးထိုးခြင်းပြည်ထောင်စုအရေးပေါ်အခြေအနေကိုကြေညာခြင်းစတဲ့လုပ်ငန်းတာဝန်တွေကိုဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။ယခုဆက်လက်ပြီးဂျပန်အီယွန်ကုမ္ပဏီကရန်ကုန်မှာတည်ဆောက်မဲ့အကြီးဆုံးဈေးဝယ်စင်တာဆောက်လုပ်မဲ့အစီအစဉ်ကိုနိုင်ငံရေးအခြေအနေကြောင့်ဆိုင်းငံ့လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျပန်စီးပွားရေးလုပ်ငန်းစုအီယွန်ကုမ္ပဏီကမြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်အကြီးဆုံးဈေးဝယ်စင်တာတည်ဆောက်ရေးလုပ်ငန်းတွေကိုဆိုင်းငံ့လိုက်တယ်လို့ဆိုပါတယ်။စီမံကိန်းတစ်ခုလုံးကိုလုံးဝအပြီးတိုင်ဖျက်သိမ်းလိုက်တာမဟုတ်ပေမဲ့လက်ရှိမှာလုပ်ငန်းရပ်ဆိုင်းထားမှာဖြစ်တယ်လို့ဘယ်အချိန်မှလုပ်ငန်းပြန်စမယ်ဆိုတာလည်းမသိသေးဘူးလို့သတင်းရင်းမြစ်တွေကပြောကြားကြောင်းနီကိုင်အေရှာသတင်းဌာနကဖော်ပြထားပါတယ်။ E1 ကုမ္ပဏီဟာမြန်မာနိုင်ငံမှာအကြီးဆုံးဈေးဝယ်စင်တာ shopping mall ကြီးကိုရန်ကုန်မြို့ဒဂုံစိတ်ကမ်းမြို့နယ်မှာတည်ဆောက်ဖို့စီစဉ်ခဲ့တာဖြစ်ပြီးဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့မြန်မာအစိုးရဘက်ကလည်းခွင့်ပြုထားတာဖြစ်ပါတယ်။စီမံကိန်းဟာပြည်တွင်းကုမ္ပဏီတွေနဲ့ဖက်ဆက်လှုပ်ဆောင်မှာဖြစ်ပြီးအမေရိကန်ဒေါ်လာတန်180တန်လုပ်ငန်းတစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့ February 1ရက်နေ့စစ်တပ်ကအရက်သားဆိုရကိုဖယ်ရှားပြီးအာဏာသိမ်းယူခဲ့ကအာဏာသိမ်းစစ်အုပ်စုကိုဆန့်ကျင်ဆန္ဒပြကြတဲ့ပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်မှုတွေဖမ်းဆီးနှိပ်စက်မှုတွေဆက်လက်ပြုလုပ်နေတာကြောင့်မြန်မာနိုင်ငံအတွင်းနိုင်ငံရေးမတည်ငြိမ်မှုများဖြစ်ပေါ်လျက်ရှိနေတာဖြစ်ပါတယ်။ဒီအခြေအနေတွေကြောင့် Ion ကုမ္ပဏီကအခုဈေးဝယ်စင်တာတည်ဆောက်ရေးလုပ်ငန်းကိုဆိုင်းငံ့မှုဆုံးဖြတ်လိုက်တာဖြစ်တယ်လို့သိရပါတယ်။အခုဆက်လက်ပြီးကချင်ပြည်နယ် KIO ထိန်းချုပ်နယ်မြေမိုင်ဂျာယန်ကောလိပ်ရဲ့ဒုတိယအကြိမ်မြောက်ကျောင်းဆင်းပွဲနဲ့ဘွယ်နှင်းသမင်အခမ်းအနားကျင်းပတဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကချင်ပြည်နယ်က KIO ထိန်းချုပ်နယ်မြေမှာဖွင့်လှစ်တင်ကြားပေးနေတဲ့မိုင်ဂျာယန်ကောလိပ်ရဲ့ဒုတိယအကြိမ်မြောက်ကျောင်းဆင်းပွဲဘွယ်နှင်းသမင်အခမ်းအနားကိုမေလ19ရက်နေ့မှာမိုင်ဂျာယန်မြို့မှာကျင်းပခဲ့တယ်လို့သိရပါတယ်။မိုင်ဂျာယန်ကောလိပ်ကျောင်းကနေဘွဲယူခဲ့တဲ့ကျောင်းသူကျောင်းသားတွေကတော့ Bachelor of Science in Computer မှာ9ယောက်Bachelor of Science in Environmental မှာ9ယောက် Bachelor of Arts in Politics မှာ19ယောက်Bachelor of Arts in English Study မှာ15ယောက်နဲ့ Bachelor of Arts Development Study မှာ10ယောက်ဖြစ်ပြီးကျောင်းသူကျောင်းသားအလုံးစုစုပေါင်း58ယောက်ဘွဲယူကျောင်းဆင်းခဲ့တယ်လို့ KIO အစိုးရကထုတ်ပြန်ခဲ့ပါတယ်။မိုင်ဂျာယန်ကောလိပ်ကျောင်းမှာပညာလာရောက်သင်ယူလိုသူများကိုယခုလကုန်တဲ့အထိကျောင်းလျှောက်လွှာများကိုလက်ခံနေပြီဖြစ်ပြီးကျောင်းလျှောက်လွှာများကို Maijayan Admission College Facebook စာမျက်နှာမှာရယူနိုင်တယ်လို့ဆိုပါတယ်။2011ခုနှစ်တကြောပြန်စစ်ပွဲတွေကြောင့် KIO အထက်တန်းကျောင်းက10တန်းအောင်ခဲ့တဲ့ကျောင်းသူကျောင်းသားများဟာမြို့ကြီးတွေမှာကျောင်းတက်ခွင့်ကိုမြန်မာအစိုးရကပိတ်ပင်လိုက်တဲ့အတွက်မျှော်လင့်ချက်ပျောက်ဆုံးနေတဲ့အဆိုပါကျောင်းသူကျောင်းသားများအတွက်ရည်ရွယ်ပြီး Higher Education Maijayan College ကို2015စက်တင်ဘာလ25ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ကြောင်းသိရပါတယ်။
ဒီပညာရေးစနစ်ကိုဒီလိုမျိုးစစ်ကောင်စီကနေဆက်ပြီးတော့နှိမ့်ကြအောင်ဆက်လုပ်နေတယ်ဆိုတော့ဘာကြောင့်လဲဆိုတော့ဒီပညာရေးစနစ်နှိမ့်ကြနေတဲ့အတွက်ဒါကျွန်တော်တို့တိုင်းပြည်မှာဒီစစ်အာဏာရှင်စနစ်ကနှစ်ပေါင်းများစွာအမြင့်တွေ့စေခဲ့တာဆိုတော့သူတို့ကနောက်ထပ်ကျွန်တော်တို့နိုင်ငံကိုနှစ်ပေါင်းများစွာအုပ်ချုပ်လို့ရအောင်ကျွန်တော်တို့ပညာရေးစနစ်ကိုသူတို့ဟာဖြတ်ဆက်ပြီးဖြတ်စည်းအောင်ပါပဲအဲ့လိုမျိုးဆိုတော့ကျွန်တော်တို့ဟာဒီပညာရေးစနစ်တစ်ခုလုံးကိုကျွန်တော်ရိုက်ချိုးပြီးတော့နောက်ထပ်ကျွန်တော်တို့လာမဲ့Federal Democracy ပညာရေးနဲ့ကျွန်တော်အစားထိုးဖို့လိုတယ်ကျွန်တော်တို့ကျောင်းကြီးပြန်ဖွင့်ပေးရတဲ့အကြောင်းရင်းကရည်ရွယ်ချက်ကမမှန်ဘူးပေါ့နော်အဓိကကျောင်းသားရဲ့ပညာရေးကိုလည်းဆိုလိုတာမျိုးမဟုတ်ဘူးနောက်တစ်ခုကကျတော့ဒီလေပတ်မှုတစ်ခုကိုပြန်ပြီးတော့ပြုလုပ်စေခြင်းတဲ့သဘောမျိုးပဲရှိပြီပေါ့အဲ့တော့ကျွန်တော်ကအကျဉ်းတော်လည်းဒီကျောင်းမှာတွားတက်နေတော့ကျွန်တော်တို့ကဒီနေ့ရမှာပေါ့ကျွန်တော်ကစဉ်းစားမှာအခုကျွန်တော်တို့ရဲ့ကျောင်းသားတွေထောင်ထဲမှာရှိနေတဲ့ကျောင်းသားတွေကျိုးမိသားတဲ့ကျောင်းသားတွေကျွန်တော်တို့ကအားမနာတဲ့ကျောင်းတက်ဖို့အတွက်ကျွန်တော်တို့ကတတိရှိပါမယ်ကျွန်တော်တို့ကအဲ့ဒီမျက်နှာပြောင်းလာဆိုကျွန်တော်ကတွေ့ရမှာအဲ့ဒါနဲ့ကျွန်တော်တို့ရဲ့ကျောင်းဝင်တွေမှာတွားပြီးစာသင်တဲ့အချိန်မှာအခါမှာကျွန်တော်ကတနက်ကျွန်တော်ထောက်ပြီးတော့စာသင်ရတဲ့အတိုင်းပဲအားကြောင့်ကျွန်တော်ကျောင်းသားတွေလွတ်လပ်မှုမရှိတဲ့ကျောင်းတက်နေရတဲ့အခါမျိုးဖြစ်တယ်။အခုချိန်မှာပညာရေးတရားဝင်ပေါ့နော်CRPH ကနေပြီးတော့လည်းတရားဝင်ပညာရေးနဲ့ပတ်သက်ပြီးတော့လမ်းကြောင်းတွေအသစ်တွေကိုခေါ်ဆောင်နေပြီးလည်းဖြစ်ပါတယ်။ Federal Democracy ပညာရေးကိုလည်းဆက်ပြီးတော့လုပ်မှာဖြစ်တဲ့အတွက်ကြောင့်အခုစစ်ကြုံပညာရေးကိုတပိတ်မှောက်ထားတဲ့စစ်ကြုံပညာရေးကိုလည်းအကုန်လုံးဝိုင်းပြီးတော့တပိတ်မှောက်ဖို့လိုအပ်ပါတယ်။မိဘအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီချက်ပေါ့နော်ဒီ၃ချက်စစ်တဲ့ဒီเจ้าမှာစောင့်မယ်ဆိုလို့ဒါစိုးရင်ရတာရှိတယ်။နောက်ကပေါက်ကွဲမှုတွေပြုလို့စိုးရင်ရတာရှိတယ်။ပြီးတော့ဆရာမလုံတော့ပါမလားဆိုတော့စိုးရင်မှုတွေရှိတယ်။လက်ရှိအချိန်တွေကတော့ဒါเจ้าတွားထားဖို့တော်တော်လေးမိဘတွေကြီးနေတာစဉ်းစားနေရတဲ့အနေအထားရှိတယ်။ဒါကျွန်တော်တို့တယောက်တည်းမဟုတ်ဘူးဒါကျွန်တော်တို့ဒီစလောက်ပေါ့နော်ဒီပြန်ကြားတဲ့မိဘတွေကိုယ်တိုင်ကဒီလိုပြောတာပေါ့ကျွန်တော်တို့တွေကဒီအချိန်မှာလောကမှာကဒီပညာရေးစနစ်ဒီပညာရေးရန်ရတစ်ခုလို့ကျွန်တော်တို့ကတပိတ်မှောက်ပြဖို့ပဲကျွန်တော်တပိတ်မှောက်တယ်ဆိုတာကကျောင်းသားတွေတို့လည်းအင်မတန်ရိုးရှင်းတယ်ဘာလဲဆိုတော့အကြောင်းမတက်ဘူးပဲတက္ကသိုလ်မျိုးကိုကျွန်တော်လုံးဝမသွားဘူးပဲဆိုတော့ကျွန်တော်တို့ဒီနှစ်ပေါင်းများစွာဒီပညာရေးစနစ်ကိုကျွန်တော်ကြုံတွေ့ခဲ့ရတယ်ဆိုတော့ဒီပညာရေးစနစ်ကိုကျွန်တော်တို့ကိုယ်တိုင်ရောနောက်ပြီးတော့ဒီပညာရေးစနစ်အတွင်းမှာဝင်ပြီးတော့လက်ပတ်နေကြတဲ့ဆရာမတွေနောက်ပြီးတော့ကျောင်းသားမိဘတွေကိုယ်တိုင်ရောဒါနားတယ်ဒါပညာရေးစနစ်ဟာကျွန်တော်တို့ဘဝအတွက်ဘယ်ပညာမှမပေးနိုင်ဘူးရလာတဲ့ဘွဲလက်မှတ်ကလည်းဘာမှမဟုတ်ဘူးဆိုတော့ကျွန်တော်တို့နားတယ်သိတယ်အခုကလည်းတက္ကသိုလ်ထဲမှာစစ်တပ်ကဆွဲထားတယ်ဆိုတော့ကိုသားသမီးရဲ့လုံခြုံရေးကအဓိကဖြစ်နေတယ်လေနောက်ပြီးတော့ယောက်ျားလေးဆိုတော့ပိုဆိုးတာပေါ့နော်ပြောဆိုမတတ်တာတို့အနေထိုင်မတတ်တာတို့ဖြစ်ရင်လည်းသူတို့နဲ့ကဒီဘက်ကတွေဖြစ်မှလည်းဆိုးတယ်ကျွန်တော်နှစ်ပေါင်းများစွာဆွေးမြေ့ပုတ်တိုးလာခဲ့တဲ့စနစ်တွေရတယ်ကျွန်တော်တို့ရဲ့ပုံညာဆိုတော့ကျွန်တော်တို့အားလုံးကိုဒီပိုင်းနဲ့တိုက်ဖို့လိုတယ်အဲ့တော့ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကကျွန်တော်တို့တွေဟာဒီចောင်းသွားမတက်ချင်းနဲ့ကျွန်တော်တို့ចောင်းသားចောင်းသူအားလုံးကဒီပညာရေးတပိတ်ကြီးကိုကျွန်တော်ဖော်ဆောင်ရနိုင်မယ်ចောင်းသားចောင်းသူအားလုံးတက္ကသိုလ်ចောင်းသားအားလုံးကနေပြီးတော့ဒီပညာရေးတပိတ်တွေမှာပါဝင်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့ဒီလွတ်လပ်ခွင့်အတွက်ဆက်ပြီးတော့တိုက်ပွဲဝင်ကြပါ
တင်ပြီး Federal Democracy စနစ်စီကိုဦးဆောင်ချီတက်ကြဖို့နှိုးဆော်ပါတယ်ခင်ဗျာတကယ်တော့မို့တကယ်တော့မို့တကယ်တော့မို့ အရန်ကိုရိုင်းသွားပါပြီရက်ွက်ထဲတွေဒီရက်ွက်ထဲကိုမျက်ရည်ကိုဘုံကြီးအိမ်တွေပေါ်ထိပြစ်တာပါရက်ွက်ထဲထိရောက်သွားပါပြီဒါလမ်းမပေါ်နေမဟုတ်တော့ပါဘူးရက်ွက်ထဲမှာကလေးတွေပါတွေရှိပါတယ်ဒီကောင်တွေပြစ်တဲ့ဟာတွေပါဒီမှာပါဒီကောင်တွေကျွန်တော်တို့အင်အားသုံးပြီးလုပ်တဲ့ဟာတွေမျက်ရည်ကိုဘုံမှာဒီရက်ွက်ထဲကိုပြစ်တာအနည်းဆုံး9လုံးလောက်ရှိပါတယ်ရက်ကွက်ထဲမှာအိမ်တွေကိုပြစ်တာပါအများဆုံးဒီအိမ်ကိုအပြစ်ခံရတာပါဖမ်းခံရတဲ့ထဲမှာကလေးတွေရောမိမသားအဖွားကြီးတွေအများကြီးပဲရှိပါတယ်ဖမ်းတာအသက်ကြီးရွယ်တွေမိမသားတွေကိုပဲဖမ်းခေါ်သွားတာပါဒီနေ့ရန်ဆိုးနေပါပြီကျွန်တော်တို့ဒီမှာဒီရက်ကွက်ထဲမှာလာပြီးတော့ရက်ကွက်ထဲထိလာရောက်ပြစ်ပေးတာပါ800ကျော်ရှိတယ်ဒါက40လမ်းဟောည40လမ်းမှာပါအောက်ဈေးနားလေးမှာပါကုန်သေးတန်းမှာကုန်သေးတန်းရက်ကွက်ထဲကိုမျက်ရည်ကိုဘုံနေလဲမနှဲပါဘူးပြည့်ပေးထားတယ်ဖမ်းခံထားတာအသက်ကြီးပိုင်းနေအများကြီးပါပါတယ်ဗျနော်ကျွန်တော်တို့ထဲကသတင်းသမားတယောက်လည်းဖမ်းခံထားရပါတယ်ဟေးအိမ်နောက်ကြတော့ရေဘုံနဲ့ဟုတ်လားအိမ်ထဲမှာလူရှိတာအိမ်ထဲလူရှိတာရှေ့ဘက်ဘောက်ကထွက်အိမ်ထဲလူရှိတာဒီနဲ့အိမ်ထဲလူတွေအကုန်လုံးပြင်ထွက်ပေးပါနော်အိမ်ထဲလူတွေပြင်ထွက်ပေးပါခင်ဗျာโอ้ตอนนั้นเส้นเนี่ยပြစ်တာပါជីစင်းနေပါជីအစင်းနေပါဗျာជីစင်းနေပါဗျာဒီမှာជីစင်းနေပါမီးအားတွေရိုက်ခဲ့ជីစင်းနေပါဟောမရတဲ့ကောင်တီလာစစ်တဲ့ပြစ်တာဖိုက်ပေါက်သွားတာဟုတ်လားဟိုးပေါက်သွားတာဟိုးရှင်းနေတာဟိုးပေါက်သွားဟိုကြည့်အဲ့ဘာရိုက်တာလားအဲ့ကျွန်တော်ရှင်းပြစ်တာအဲ့ကောင်ဒီမှာတန်းကြော်တယ်ဒီမှာပါကြည့်လိုက်ပါအရင်ရက်ဆက်ပါတယ်ကြည့်လိုက်ပါဒီမှာအိုးကျွန်တော်ရှင်းမှန်သွားတာကြီးစင်းနေပေါက်ထွက်သွားတာပါဒုံးချင်းပေါက်ထွက်သွားတဲ့ဗီဒီယိုကျွန်တော်ရိုက်ထားဒီမှာပါဒုံးချင်းပေါက်ထွက်သွားတာပါအဲ့လောက်ပဲကြည့်စစ်လားငန်းကိုရိုင်းနေပါပြီကြည်စစ်နေနဲ့ပြစ်နေတာပါကဘာလုံးတီအောင်ရှဲပြီပါ
လုံးဝရက်ဆက်နေပါပြီဒီတယောက်တည်းထိခိုက်တာမဟုတ်ပါဘူးထိခိုက်တဲ့သူတွေအများကြီးပါပဲနော်မရှိရင်ဒီပြက်ခတ်မှုတွေဆက်လက်ဖြစ်ပွားနေပြီးတော့ဒီရက်ကွက်နေပြည်သူများအိမ်ထဲမှာလဲရပုံနဲ့ပြက်ခတ်နေပါတယ်ဒီမှာလည်းကြီးစတဲ့ပြက်သွားလဲဆိုပြီးတော့ဒီမှာကြီးပါလဲတွေ့နေရပါတယ်ကြီးရအိမ်ထဲညောဘုံပြီးခဏမီးလည်းခဏပဲကြည့်ပါနေရခဏမီးပါမစစ်ပါပါနေရပါဒီမှာတော့ပါခင်ဗျလောစအားလုံးလုံးမစလောက်ရှိပါဘူးပြက်ခတ်နေတာပါဘာကြောင့်လဲဘာပါစီကတဲ့တော့အခုဒီစတဲ့ပြက်ခတ်တဲ့အကြိုင်လည်းတွေ့နေရပါတယ်ဒီတော့ဆန္ဒပြတဲ့လူတို့ကြီးကိုစတဲ့ပြက်ခတ်ထုတ်ခွဲပြီးတော့အခုချိန်မှာနောက်ဆက်တွဲပြက်ခတ်မှုတွေဆက်လက်ဖြစ်ပွားနေပါတယ်ဒါလည်းလို့လေးသက်လက်ကားနာတာရောရှိတဲ့ကားနာဈေးနာမှာဖြစ်ပါတယ်များတော့ထိခိုက်ဒဏ်ရာရတဲ့နေရာမှာတော့တော့ပြည့်တယ်ပြည့်တယ်ကတော့တော့ပြည့်ကမရှိတော့ဘူးတော့ကတော့ပြည့်ကမရှိတော့မီလာသမားပြည့်တယ်မီလာသမားနဲ့စလိုက်မလာပြည့်တယ်ဟဲ့မီလာသမားနဲ့စလိုက်မလာပြည့်တယ်နောက်ဆုံးဆွေးနွေးတော့လာနေစလိုက်မလာပြည့်တာမီယာသမားတွေကိုပဲလိုက်ပြီးပြစ်ခတ်နေတဲ့ဘောပါဗျာ။ဟိုနေ့ကစနိုက်ပါသမားပါပဲ။သူကစနိုက်ပါနဲ့ပြစ်တယ်။အဲခါစနိုက်ပါနဲ့ကျွန်တော်မီယာသမားတွေပဲလိုက်ပြစ်နေပါတယ်။အတွင်းရနေပဲဟိုအကြီးကြီးမထွက်ဘူး။မီယာသမားတွေကိုစနိုက်ပါနဲ့တော့ချောက်လိုက်ပြစ်နေတာပါ။စစ်စတလာမစားကြောင်နဲ့ပါစစ်စတလာမစားကြောင်နဲ့ဘာမှပြစ်ခဲ့တဲ့စနိုက်ပါသမားပဲကျွန်တော်တို့မီယာသမားတွေကိုပဲဥတည်ပြီးတော့စနိုက်ပါနဲ့လိုက်ပြစ်နေပါတယ်။ဒီစနေပြီလို့တယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။ဘိုက်ကိုမှန်သွားတယ်လို့ပြောပါတယ်ဗျ။ဆောက်ဘိုက်ကြီးကဘယ်တယောက်လို့မဲတော့ကျွန်တော်ဘယ်မှာဆိုမှခါချင်းဖွက်ရှိတယ်ဘယ်မှာဆိုတန်းသွားလာလို့နော်ကျွန်တော်ဒီမှာတော့ဟောရှိတယ်စိတ်ရရှိတယ်အခုကျွန်တော်တခါဟိုလိုက်လွန်တာဆရာဟုတ်တယ်ဒီဟိုစနဒတော်လေးမှာထိခိုက်ဒဏ်ရာရတယ်ဘယ်လိုကာဗာလုပ်ပေးထားလဲဆရာလို့ကျွန်တော်ဆရာရေပဲကျွန်တော်ဆရာ gas တွေထိတာပဲဒီကရေမြများပေးထားတာဒါပဲတော့ဒီဘက်မလဲအကုန်လုံးရေပဲတော့ဆရာ gas ဒီကတော့ရေကိုဘုံပဲဘုံဆိုတော့ရေပဲဒီကရေပဲလောလောဆယ်ပေးထားတယ်ကျန်တဲ့ထိခိုက်ဒဏ်ရာတော့ဂန်းရှော့လာမကြောက်ပါသွားတယ်ကျွန်တော်အဲ့ဒါပဲသိတယ်ဘာဂန်းလဲတော့မသိဘူးလေဆောစေးုံလေးပေးထားတယ်မှာဆရာဝန်တွေနဲ့ဘယ်လိုကူညီပေးထင်လဲကျွန်တော်အဖွဲ့ရရှိပါတယ် bright အဖွဲ့ရရှိတယ်နော် bright ဆရာဝန်တွေလည်းရှိတယ်ဖတ်သိဆရာဝန်တွေလည်းရှိတယ်လောလောဆယ်တော့ကျွန်တော် bright တွေလုပ်နေချိန်နေတယ်နော်ဟုတ်ကဲ့သူတို့ကမှန်တမ်းပြောသူတို့ကပြောတာရဘာကြီးစံပြောတကယ်တော့ရဘာကြီးစံမဟုတ်ဘူးကြီးစံရှိတကယ်ကြီးစံစစ်တယ်ဟိုတုံးမောမှာပေါက်တယ်တကယ်ကြီးစံစစ်နဲ့ပြစ်တာကြီးစစ်တွေရောကြီးစစ်တွေနဲ့ပြစ်တာအခုရဘာကြီးနဲ့ဆိုဒီခန္ဓာကိုယ်ပေါက်စရာမရှိဘူးဒါစစ်ပါလို့နော်တက်ထုပါလို့နော်ခဲကြီးအဲ့အနောက်ကနေပါခုနမှန်တဲ့ကောင်ကတော့အနောက်ကတွေ့ဟိုတော့ဘိုက်မှန်သွားတယောက်ရဲ့ဒါဟုတ်တယ်ဒါခဲကြီးဒါအသေးသက်တာနော်အသေးသက်ဖို့ဒါကြမ်းတာဒါဘလို့မှတရားမျှတမှုကမရှိတော့ဘူးဒါလုံးဝပွင့်ထွက်သွားတာပါဘိုက်ကိုပွင့်ထွက်သွားတဲ့ကြီးပဲနော်ကျွန်တော်ဒီမှာချိန်4ချိန်လည်းရှိတယ်4ချိန်လည်းရှိတယ်4ချိန်လည်းတော်တော်စီးရနော်သူပြစ်ခတ်နေတဲ့ပုံမှာကိုနေပါပြောချင်တယ်အခုကျွန်တော်တို့ဒီဖြစ်စင်မှာပေါ့ခဏကဒီ ambulance တွေကနေမှလူနာသွားကောက်တယ်အဲ့ ambulance တွေပေါ်သူပြစ်နေတယ်ဒါအဲ့ဒါမဖြစ်သင့်ဘူးကဘာအရေးရမှာလေဘယ်စစ်ပွဲမှာ ambulance ကိုပြစ်တယ်ဆိုတော့ဘယ်တော့မှမရှိဘူးဗျအခုဒီကောင်တွေအရင်ကတော့မရဲသွားကြီးရလို့ပြောလို့ပါတယ်ဗျ
မလေးမှာမီဒီယာဆိုလို့ရှိရင်ဒီမှာ press အော်တိုတွေရှိတယ်ဆောင်းကလည်းဆောင်းရတယ်အဲ့မီဒီယာတွေကိုပဲရွေးချယ်လိုက်ပြနေရပုံမှာအခုမီဒီယာဆောင်တွေဘာပြောချင်လဲဘယ်လိုကျွန်တော်တို့အဓိကပြစ်မှတ်ထားနေရပေါ့ကျွန်တော်တို့ကသတင်းမှန်တွေကိုပြောပြနေတယ်ကျွန်တော်ထုတ်လွှင့်ပေးနေတယ်အားလုံးကအသက်အန္တရာယ်တွေကိုကျွန်တော်မကြောက်ဘဲနဲ့အားလုံးလိုက်နေတယ်အဲ့ဒီမှာကျွန်တော်ဒီ press ပါတဲ့ဟာတွေကိုသူတို့အဓိကချိန်ရွယ်ပြီးတော့ပြစ်နေရလို့ပဲကျွန်တော်ယူဆပါတယ်ဗျနိုင်ငံရေးပါဝင်မနေရွှေငယ်လာတဲ့ကလေးရဲ့တီးမြင်ချေမိမရဲ့စကားမေ့ရလားချိန်တန်အိမ်မရောက်တွေ့ပူအမေရဲ့ရင်ဝဲနိုင်ငံရေးပါဝင်မနေရွှေငယ်လာတဲ့ကလေးရဲ့အသေးမြင်ချေမိမရဲ့စကားမေ့ရလားအချိန်တန်အိမ်မရောက်တွေ့ဘူးအဖေရဲ့ရင်ဝဲအာနာရှင်တို့ငဲ့ညာမတနာနာခဲရဲ့ခြေဝင်လေးချွေဆောလို့လေလူရဲ့အောင်ထုံးနေမှာပြေတို့တွေ့ချင်းတွဲလဲညီစေအသက်သွေးလေးငဲ့တာတွေချောက်သေးမှုနေထထိုင်လေဝိညာဉ်လေးတိုင်းမဲ့ချောက်စိမ်များပြီးပဲမပြေချင်းငြိမ်းချမ်းပါလေတို့နာကဘဝတွေလာနိုင်ဖို့အတွက်လေးအတူတူတိုက်ပွဲဝင်စေနိုင်ငံရေးပါဝင်နေရွှေငယ်လာတဲ့ကလေးရဲ့တီးမြင်ချေအဖေမရဲ့စကားမေ့ရလားအချိန်တန်အိမ်မရောက်တွေ့ဘူးအဖေရဲ့ရင်ဝဲအာနာရှင်တို့ငဲ့ညာမတနာနာခဲရဲ့ခြေဝင်လေးချွေဆောလို့လေလူရဲ့အောင်ထုံးနေမှာပြေတို့တွေ့ချင်းတွဲလဲညီစေအသက်သွေးလေးငဲ့တာတွေချောက်သေးမှုနေထထိုင်လေဝိညာဉ်လေးတိုင်းမဲ့ကြောက်စိမ်များပြီးပဲမပြေချင်းငြိမ်းချမ်းပါစေတို့နာကဘဝတွေလာနိုင်ဖို့အတွက်လေးအတူတူတိုက်ပွဲဝင်စေလူရဲ့အောင်ထုံးနေမှာပြေတို့တွေ့ချင်းတွဲလဲညီစေတဲ့သွေးနေငယ်တာတွေချောက်သေးမှုနေထတိုင်လေဝိညာဉ်လေးတိုင်းမဲ့ကြောင့်စိတ်များပြီးပဲမပြေချင်းငြိမ်းချမ်းပါစေတို့နာကဘဝတွေလာနိုင်မှုအတွက်လေးအတူတူတိုက်ပွဲဝင်စေ